မင်္ဂလာပါခင်ဗျာတမန်နေ့ကရီကော့တာမျိုးအိန္ဒိယမြန်မာနယ်စပ်သတင်းပေါ်မှာစစ်ကောင်စီအလံကိုဖြုတ်ချပြီးချင်းမျိုးသားကာကွယ်တပ်ဖွဲ့ စစ်ဝန်နေဆက်ကုံသွေးဒရာဟာရီကော့တာမျိုးနဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကိုဆက်သွယ်ထားတဲ့ကုံသွေးနေဆက်ဒရာတစ်ခုဖြစ်ပြီးရီကော့တာမျိုးပဲချင်းနေဆက်ကုံသွေးဒရာထိမှာရခိုင်ကနှစ်ထောင်ရှစ်ခုနှစ်ကနေစတင်ပြီးစစ်တပ်ကအုံပြုခဲ့တဲ့အလံကိုဖြုတ်ချကစီအန်ဒီအက်အလံလွင့်ထူထားခြင်းလည်းဖြစ်ပါတယ်ရီကော့တာမျိုးနေတောင်ကုန်းမြောက်ပေါ်မှာတက်ဆွဲထားတဲ့အကြမ်းဖက်စစ
Pet, CNDF, Alan Lun to Light Days, Red Riale, Tabone got Lumuko and Samana Boma Pianet Lagerave Pipari, Tidrena Bata Bima Pansel Lugale, Ta Chinumuria at the Oin Season with Pesabi, to you to do Jay and what type well winger Yale Pieton, a Jinlaga Chosa Yagano, Tencho Nabisobi, Korebaka Liza Yagano, and Way Yanibisura at the Pupe Gere, so Melongo maybe Bao, a group and a Yagano Pietobi Lelu Soga, Jita Tarabe Pipari. Any now, Lee Nepjama Mangone, Soga, change up Pioso Nijare, a jamber sitter Api Talk and the Miagule, a Kuluji da Pioso Tabia Madire, Latiga Gondiga, Sawyan Kuyajang, Lee Ned Lapjama Mangone Pana, change outa, through Giro, Mei the Pet Natapane, Lee Nepjago, Sawyan Kuyunia, Piba Yango Gaguinia Lemho, Kupidugo, Lee in Tong Pong Jarago Kuyunira, Timber Elo Sita Vesijang, Lee Nepjago Kuyunira Solo, Pamia Lelo, Tumina Taidamanilo, Lee in Piku Kore, South Sinuka. Lean a Pierago, Coyunir Solo, Pamialelo, Lidon Pikumama Pine, Simatai Ted, Taika, Zirone Harika, E. Naruga, Leango Pianjama Mangone, Matom Pianam Hopu, let alone Matom Pianan Tirabe Shire, Soga, Chita Tabi, Nausoe, Pegama, Leewama Pianello, Meolanko and Lean Tamoyame Puago, Jauko Yausiame, Japan Kitchen, Matin Shui, Leanji Botami, Nine Yamet Country, Sawan Tishani, Isiga, Sia Colitle, Hansa Bless Little, Lau Jalet Soga, Jita Tarabe Pipari. အဲ့နောက်ငှက်ကင်စားခြင်းကြလားပတ်စံဆူထားကြပါဆိုကပို့စတင်လာခဲ့ပြီးငှက်ကင်စားဖို့ကိစ္စကကျိုးပန်းနေတာကြပြီးဖြစ်ကြောင်းအသေးစိတ်တွေမပြောတော့ဘူးပြောလို့လည်းမရဘူးအခုတေးချသွားပြီဆိုကရေးသားထားကကိုရီအနေထားလောင်းနေလုံနိုင်တဲ့ကိစ္စမဟုတ်ကြောင်းအရောစားကြီးလုံးလို့ကိုရီရန်လုံးလို့ရတဲ့ကိစ္စမဟုတ်ကြောင်းနဲ့အလုံးယုံကြည်တဲ့ချိန်ဆက်နေជីကြီးမမလုံးဆောင်ထားတဲ့ကိစ္စဖြစ်တဲ့အတွက်ဒ
ကိုရီးယားနိုင်ငံကလည်းတရုတ်ကိုအရေးအတွက်တကယ်တာဝန်ယူထားတဲ့သူတွေကကြိုးစားနေကြောင်းကိုရီးယားဝိုင်းကူမာယာမှာဖြစ်ကြောင်းလာမယ့်ရက်တွေစီတူးတီနဲ့ပန်ဆယ်လိုပူးပေါင်းပြီးတော့ဆက်ရက်တွင်တိမ်မောင်းတောင်းတုံအောင်စုကြမယ်ဆိုကရေးသားထားပြီးလောကမှာဘယ်ရောက်မှအလွယ်တကူမရနိုင်တာမို့လွယ်လွယ်နဲ့စပယ်ရီမပွင့်တာကြောင်းအားလုံးဝိုင်းကြဝန်းကြအင်အားပြင်းတဲ့ယုံကြမှာဖြစ်ကြောင်းဒီတရင်က
ပါတယ်ငှက်ကင်မဲ့ပစ္စည်းအားလေလုံးဝကိုအစစ်ဖြစ်ကြောင်းလက်သေးကိုအပြတ်တီးမဲ့ရှယ်ကြီးတွေဖြစ်တာမို့လို့ပစင်းစင်းလောက်ကိုစကားရဲထဲမပြောဘူးနော်ဆိုနေပါကင်မဆိုကတကယ်ကိုကြောချမ်းစရာကောင်းကြီးတာထားတာပဲဖြစ်ပါတယ်ဒါကြောင့်အခုခေတ်ကချက်ပေါက်လာနေကြတဲ့အကိုရောမာရောစေချောကြဖို့ကိုလည်းမေတ္တာရဲ့ခံထားပြီးအခုလည်းလူလူမရသေးကြောင်းအော်ဖီရှယ်အနောင်စမန့်လာပြီးမှလာလူကြပါဆိုကာ အိမ်မက်တွေကဈေးကြီးတယ်ဒါပေမဲ့ငါတို့ဆွမ်းနိုင်နေဆိုပြီးလက်သေးကိုဖိနှိပ်အောင်သတင်းစကားပါထားတာပဲဖြစ်ပါတယ်ဒီသတင်းကြောင့်လင်ကတော့ဒီလောက်ပါပဲခင်ဗျအားလုံးပဲကိုစိတ်နဲ့ပြန်ကြမ်းမှရှင်လန်းကြပါစေ